အလုံးပဲမင်္ဂလာပါဒေါက်တာအောင်ဖေ့ချ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့သွေးတိုးစေတဲ့အကြောင်းရင်းဆယ်ခုကိုပြောပြပေးသွားမှာဖြစ်ပါတယ်မိတ်ဆွေတို့ထဲမှာလက်တလောသွေးတိုးရောဂါရှိတဲ့သူတွေပဲဖြစ်ဖြစ်သွေးတိုးရောဂါမရှိသေးပေမဲ့နောက်ပိုင်းမှာသွေးတိုးမှာကိုကြောက်နေတဲ့သူတွေပဲဖြစ်ဖြစ်သွေးတိုးရောဂါနဲ့ပတ်သက်ပြီးတော့သတိထားဆင်ခြင်နိုင်အောင်လို့ဒီဗီဒီယိုလေးကိုမဖြစ်မနေကြည့်ကြဖို့အကြံပြုချင်ပါတယ်ကျွန်တော်ကတော့ Data on Facebook page နဲ့ Data on YouTube channel မှာကျန်းမာရေးပိုသူတာတွေမျှဝေပေးပြီးတော့ဈေးဆိုင်ဖွင့်ခြင်းတဲ့သူတွေ၊ဈေးဝအကြောင်းကိုနားလည်ခြင်းတဲ့သူတွေအတွက် online ဈေးဝတင်နှံဖွင့်လှစ်ပြီးတော့စာတင်ကြားပေးနေတဲ့ Data on ဖြစ်ပါတယ်။ကဲဒါဆိုရင်ကျွန်တော်စပြောပါမယ်။သွေးတိုးစေတဲ့ number 1အကြောင်းရင်းကတော့စိတ်ဖိစီးမှုနဲ့စိုးရိမ်စိတ်များခြင်းဖြစ်ပါတယ်။စိတ်ဖိစီးမှုနဲ့စိုးရိမ်စိတ်များခြင်းက stress hormone လို့ခေါ်တဲ့စိတ်ဖိစီးမှု hormone တွေကိုထွက်လာစေပြီးတော့နှလုံးခုန်နှုန်းကိုလည်းမြန်စေတယ်၊သွေးကြောနံရံတွေကိုလည်းတင်းမာစေပါတယ်။ဒီလိုနည်းအားဖြင့်သွေးတိုးစေတာဖြစ်ပါတယ်။အဲ့သွေးတိုးရောဂါရှိတဲ့သူတွေမှာစိတ်ဖိစီးမှုနဲ့ဆိုးရိမ်စိတ်များခြင်းကြောင့်မို့လို့သွေးပေါင်ဆောင့်တက်သွားပြီးတော့ဥနှောက်သွေးကြောပေါက်ပြီးတော့လေဖြတ်တဲ့အထိလည်းဖြစ်စေတတ်ပါတယ်။သွေးတိုးရောဂါမရှိသေးတဲ့သူတွေမှာတော့စိတ်ဖိစီးမှုနဲ့ဆိုးရိမ်စိတ်များခြင်းကလက်တလောသွေးပေါင်တက်စေတာကိုဖြစ်စေသလိုအချိန်ကြာလာပြီးဆိုရင်တော့တကယ်သွေးတိုးရောဂါအဖြစ်ကိုလည်းပြောင်းသွားနိုင်ပါတယ်။သွေးတိုးစေတဲ့နံပါတ်1အကြောင်းရင်းကတော့အငံအစားများခြင်းဖြစ်ပါတယ်။အငံအစားများခြင်းကကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာအရေတွေကိုစုစည်းပြီးတော့သွေးကြောနံရံပေါ်မှာတက်ရောက်တဲ့သွေးဖီအားကိုမြင့်မားစေပါတယ်။ဒီလိုနည်းအားဖြင့်သွေးတိုးစေတာဖြစ်ပါတယ်။ဒါကြောင့်မလို့သွေးမတိုးအောင်ကာကွယ်ဖို့အတွက်ဆိုရင်အငံလျှော့စားဖို့မဖြစ်မနေလိုအပ်ပါတယ်။သွေးတိုးစေတဲ့နံပါတ်3အကြောင်းရင်းကတော့အရေးအပြတ်များခြင်းဖြစ်ပါတယ်။အရေးပြတ်ခြင်းကခန္ဓာတစ်ဖြုတ်ဆိုရင်တော့ပြဿနာမရှိပေမဲ့အချိန်ကြာလာပြီဆိုရင်တော့ကျွန်တော်တို့ကိုစိတ်ဖိစီးမှုတွေများစေတယ်။နောက်ခန္ဓာကိုယ်ရဲ့လုပ်ငန်းဆောင်တာတွေကိုလည်းစီးကျက်ပြတ်စေပါတယ်။အထူးသဖြင့်တော့နှလုံးနှင့်သွေးကြောအဖွဲ့အစည်းရဲ့စီးကျက်ညီမှုကိုပျက်စီးစေပါတယ်။ဒီလိုနည်းအားဖြင့်သွေးတိုးစေတာဖြစ်ပါတယ်။ဒါကြောင့်မလို့သွေးမတိုးအောင်ကာကွယ်ဖို့အတွက်ဆိုရင်အရေးမပြတ်ဖို့လည်းဂရုစိုက်ဖို့လိုအပ်ပါတယ်။သွေးတိုးစေတဲ့နံပါတ်4အကြောင်းရင်းကတော့အဝလွန်ခြင်းဖြစ်ပါတယ်။အဲ့တော့အဝလွန်တဲ့သူတွေမှာဝမ်းပိုက်အတွင်းမှာအဆီတွေများလာပြီးတော့အဲ့ဒီအဆီတွေကကြောက်ကက်ကိုဖိပါတယ်။အဲ့တော့ဒီလိုဖိတဲ့အခါမှာကြောက်ကက်ရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းဆောင်တာပျက်စီးသွားစေတတ်ပါတယ်။အဲ့တော့ကြောက်ကက်ဆိုတာကကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာသွေးပေါင်ကိုထိန်းပေးတဲ့အရေးကြီးတဲ့အင်္ဂါအစိပ်ပိုင်းဖြစ်ပါတယ်။အဲ့တော့ကြောက်ကက်ရဲ့လုပ်ငန်းဆောင်တာမမှန်တော့ဘူးဆိုရင်သွေးပေါင်ထိန်းပေးတဲ့စနစ်လည်းပျက်စီးသွားပြီးတော့သွေးပေါင်ကိုတက်စေတာဖြစ်ပါတယ်။နောက်တစ်ချက်ကတော့အဝလွန်တဲ့သူတွေမှာသွေးပေါင်ကိုထိန်းပေးတဲ့ RAA စနစ်လည်းပုံမမှန်တော့ဘဲနဲ့သွေးပေါင်ကိုတက်စေပါတယ်။နောက်ထပ်တစ်ချက်ကတော့အဝလွန်တဲ့သူတွေမှာ sympathetic လို့ခေါ်တဲ့အာယုံကြောစနစ်လည်းပုံမှန်ထက်ပိုပြီးတော့ထားကြွတဲ့အခါမှာသွေးပေါင်ကိုတက်စေပါတယ်။ဒါကြောင့်မလို့သွေးမတိုးအောင်ကာကွယ်ဖို့အတွက်ဆိုရင်ကိုယ်အလေးချိန်ထိန်းဖို့လည်းမဖြစ်မနေလိုအပ်ပါတယ်။သွေးတိုးစေတဲ့နံပါတ်5အကြောင်းရင်းကတော့စီးကျူယောဂါဖြစ်ပါတယ်။အဲ့တော့စီးကျူယောဂါကသွေးကြောနံရံတွေကိုမာကျောစေပြီးတော့သွေးကြောနံရံပေါ်မှာတက်ရောက်တဲ့သွေးဖီအားကိုမြင့်တက်စေပါတယ်။ဒီလိုနည်းအားဖြင့်သွေးတိုးစေတာဖြစ်ပါတယ်။ဒါကြောင့်မလို့သွေးမတိုးအောင်ကာကွယ်ဖို့အတွက်ဆိုရင်စီးကျူမဖြစ်အောင်လည်းကြိုတင်ကာကွယ်ရမယ်။စီးကျူယောဂါရှိတဲ့သူတွေမှာဆိုရင်လည်းစီးကျူအမှတ်တွေကိုတိကျထိန်းဖို့မဖြစ်မနေလိုအပ်ပါတယ်။သွေးတိုးစေတဲ့နံပါတ်6အကြောင်းရင်းကတော့ဆက်လိတောက်ခြင်းဖြစ်ပါတယ်။ဆလိတ်တောက်ချင်းကသွေးကြောနံရံမှာအဆီတွေစုစေတယ်သွေးကြောနံရံကိုမာကျောစေတယ်သွေးကြောနံရံပေါ်မှာတက်ရောက်တဲ့ဖိအားကိုလည်းမြင့်တက်စေပါတယ်။ဟောဒီလိုနည်းအားဖြင့်သွေးတိုးစေတာဖြစ်ပါတယ်။ဒါကြောင့်မလို့သွေးမတိုးအောင်ကာကွယ်ဖို့အတွက်ဆိုရင်ဆလိတ်ဖြတ်ဖို့လည်းမဖြစ်မနေလိုအပ်ပါတယ်။သွေးတိုးစေတဲ့နံပါတ်9အကြောင်းရင်းကတော့အရက်အလွန်အကျွံတောက်ချင်းဖြစ်ပါတယ်။အရက်အလွန်အကျွံတောက်ချင်းကသွေးကြောတွေကိုကျင်းစေတယ်သွေးကြောတွေကျင်းလာပြီဆိုရင်သွေးကြောနံရံမှာတက်ရောက်တဲ့ဖိအားကိုလည်းမြင့်တက်စေပြီးတော့သွေးတိုးစေတာဖြစ်ပါတယ်။ဒါကြောင့်မလို့သွေးမတိုးအောင်ကာကွယ်ဖို့အတွက်ဆိုရင်အရက်အလွန်ကြုံတောက်ချင်းကိုလည်းရှောင်ကျင်ဖို့လိုအပ်ပါတယ်။သွေးတိုးစေတဲ့နံပါတ်8အကြောင်းရင်းကတော့မျိုးရိုးလိုက်ခြင်းဖြစ်ပါတယ်။သွေးတိုးယောဂါဟာမျိုးရိုးလိုက်တတ်ပါတယ်။အကယ်၍တင့်ရဲ့မိသားစုဝင်တရားအောင်မှာသွေးတိုးယောဂါရှိတယ်ဆိုရင်တင့်မှာလည်းသွေးတိုးယောဂါဖြစ်လာနိုင်တဲ့အလားအလာအရင်များပါတယ်။ဒါကြောင့်မလို့မိသားစုမျိုးရိုးထဲမှာသွေးတိုးယောဂါရှိတယ်ဆိုရင်ကို့မှာလည်းသွေးတိုးယောဂါဖြစ်မလာအောင်လို့အခုတည်းကတခြားဂရုတစိုက်ရှိဖို့အကြံပေးခြင်းပါတယ်။သွေးတိုးစေတဲ့နံပါတ်9အကြောင်းရင်းကတော့ကိုယ်ဝင်ဆောင်ခြင်းဖြစ်ပါတယ်။ကိုယ်ဝင်ဆောင်ခြင်းသွေးတိုးခြင်းကို PIH လို့ခေါ်ပါတယ် Pregnancy Induced Hypertension လို့ခေါ်တာဖြစ်ပါတယ်။သူကကိုယ်ဝင်ဆောင်တဲ့အချိန်မှာပဲသွေးတိုးတာဖြစ်ပါတယ်။ကလေးမွေးပြီးသွားပြီဆိုတာနဲ့သွေးပေါင်ကပုံမှန်ပြန်ဖြစ်သွားလေရှိပါတယ်။ဒါပေမဲ့ကိုယ်ဝင်ဆောင်ခြင်းမှာသွေးတိုးမှုတဲ့အမျိုးသမီးတွေဟာနောက်အနာဂတ်မှာသွေးတိုးရောဂါဖြစ်လာနိုင်ခြင်းရှိတဲ့အတွက်အခုတည်းကဂရုတစိုက်ရှိဖို့အကြံပေးခြင်းပါတယ်။သွေးတိုးစေတဲ့နံပါတ်10အကြောင်းရင်းကတော့အသက်အရွယ်ဖြစ်ပါတယ်။အသက်ကြီးရင်ပျက်စီးတတ်တဲ့သဘောတဘာဝအရာကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့ကျွန်တော်တို့ရဲ့သွေးပေါင်ခြင်ကိုထိန်းပေးထားတဲ့နှလုံးနဲ့သွေးကြောအဖွဲ့အစည်းကအသက်ကြီးလာပြီဆိုတာနဲ့ယိုယွင်းပျက်စီးလာတတ်ပါတယ်။အဲ့ဒီအခါမှာသွေးတိုးယောဂါကိုဖြစ်စေတာဖြစ်ပါတယ်။ဒါကြောင့်မလို့အသက်ကြီးတဲ့အချိန်မှာသွေးတိုးယောဂါမဖြစ်အောင်အခုလိုငယ်ရွယ်တဲ့အချိန်မှာတည်းကကျန်းမာရေးကိုတိကျဂရုစိုက်ဖို့မှာကြားခြင်းပါတယ်။ကျွန်တော်အခုပြောခဲ့တဲ့အချက်ဆက်ချက်ဟာသွေးတိုးစေတဲ့အကြောင်းရင်းတွေဖြစ်ပါတယ်။ဒီအချက်တွေကိုတည်ထားခြင်းအပြင်သွေးတိုးယောဂါနဲ့ပတ်သက်ပြီးတော့သတိထားဆင်ခြင်နိုင်လိမ့်မယ်လို့ယူဆပါတယ်။အခုလိုမျိုးအကျိုးရှိတဲ့ကျန်းမာရေးဗဟုသုတတွေကိုအမြဲတမ်းလေ့လာနေတဲ့ဆိုရင် Data on Facebook page ကို like and follow လုပ်ထားပေးပါ Data on YouTube channel ကိုလည်း subscribe လုပ်ထားပေးပါအခြားလူတွေသိအောင်လည်းဒီဗီဒီယိုကိုမျှဝေပေးပါအားလုံးကိုကျေးဇူးတင်ပါတယ်